One channel ye prayta mnya aalo mae mingla wa shen. Two minute jamma ye isisin ga ni bian le chu su lai ba de. Dini ma tin sat pi twa mae a chang ya le ga ro chwe nan bian la ya de a chang yin ni ga ba ri phit ma le so de a chang yan ni ko tin sat pi twa ma wi phit ba de. Di ro a season ni ma sa kin ma jamaru one channel ko subscribe lo pi kae ba aw shen. A tit tin nai ti ya aw lo le bin na ga khaw law le ko pai pi kae ba aw no. Chwe nan bian la ya de a chang yin ni ga ba ri phit ma le.အရှင်ကချွေးနဲ့ဆိုတာကိုခန္ဓာမှာမရှိဘူးတဲ့အရာပါအခုကြမှာချွေးနဲ့ပြင်တာကအနံ့ကိုမခံနိုင်အောင်ပါပဲတခြားသူမပြောနဲ့ကိုဘသာကိုတော့အနံ့မခံနိုင်အောင်ဖြစ်နေတာပါဒါဆိုရင်ဘာကြောင့်များလဲရေချိုးတာများမစင်တာလားဆိုတော့လေတိကျပြောင်းစင်အောင်ရေချိုးတန့်စင်တာပါဒါပေမဲ့ရေချိုးပြီးနှစ်နာရီမကြာခင်မှတင်ချွေးနဲ့ကပြင်ပြင်းလာတယ်ဆိုတဲ့သူတွေရှိလားဒါဆိုရင်တော့ဒီအကြောင်းအရာလေးကသင်အတွက်ပါပဲချွေးနဲ့ပြင်းလာရတဲ့အကြောင်းရင်းတွေကဘာတွေဖြစ်မလဲဆိုတာအခုပဲပြောပြပေးပါမယ်စိတ်ပြည့်စုံမှုများရှိနေလားစိတ်ပြည့်စုံမှုများနေတဲ့အခါမှာလေခန္ဓာကိုယ်ကပုံမှန်ထပ်ပို့ပြီးချွေးနှံပြင်းတတ်ပါတယ်စိတ်ပြည့်စုံမှုများတဲ့အခါမျိုးနဲ့စိုးရိမ်စိတ်များတဲ့အခါမျိုးမှာခန္ဓာကိုယ်ကချွေးတွေအများကြီးထွက်တတ်သလိုချွေးနှံကလည်းပုံမှန်ထပ်ပို့ပြင်းတတ်ပါတယ်နောက်တစ်ခုကအစာတောက်ကြောင့်တချို့သောအစာတောက်တွေကချွေးနှံကိုပြင်းစေနိုင်ပါတယ်နေ့စဉ်စားသုံးတဲ့အစာစာတွေထဲမှာဆာလဖာပါဝင်မှုများတဲ့အစာစာတွေကိုစားသုံးတာပန်းကော်ဖီပန်းကော်ဖီစိမ့်ကော်ဖီတုံးစက်သွနီတို့လိုမျိုးအစားအစာတွေကိုစားမိတာကလည်းချွေးနှံကိုပြင်းစေနိုင်ပါတယ်။နောက်တစ်ချက်ကအစီးကျိုရှိနေတာခန္ဓာကိုယ်ရဲ့ဇီဝကာမဖြစ်စဉ်ကိုကမောက်ကမဖြစ်စေနိုင်တဲ့ယောဂဖြစ်တဲ့စီးကျိုယောဂခံစားနေရမယ်ဆိုရင်လည်းချွေးနှံကပြင်းနိုင်ပါတယ်။နောက်ထပ်တစ်မျိုးကတော့အသေးနဲ့ကြောက်ကဲ့ယောဂခံစားနေရတာပဲဖြစ်ပါတယ်။အသေးနဲ့ကြောက်ကဲ့ယောဂခံစားနေရတဲ့သူတွေမှာလည်းချွေးနှံပြင်းတာမျိုးတွေခံစားရနိုင်ပါတယ်။အကြောင်းရင်းကတော့ကြောက်ကဲ့ယောဂခံစားနေရတဲ့အခါချွေးထဲမှာယူရီးယားပမာဏများနေတာကြောင့်ပါအသေးပြည့်စည်တဲ့အခါမှာလေကိုရင်းမှာအစိတ်အောက်တွေကိုတန့်စင်ပေးနိုင်မှုအားနည်းလာတာကြောင့်ချွေးနဲ့ဆိုးတာတွေကိုခံစားလာရနိုင်ပါတယ်။နောက်တစ်ခုကသိုင်းရိုက်ပြဿနာရှိနေတာချွေးနဲ့ပြင်းစေတဲ့နောက်ထပ်အကြောင်းရင်းတစ်ရပ်ကတော့သိုင်းရိုက်ပြဿနာရှိနေတာပါပဲ။သိုင်းရိုက်ကပုံမှန်အလုံးမလုံးရင်ဖြစ်ဖြစ်ပုံမှန်ထပ်ပို့အလုံးလုံးရင်ဖြစ်ဖြစ်ချွေးတအားထွက်တာချွေးနဲ့ပြင်းတာမျိုးတွေဖြစ်စေနိုင်ပါတယ်။ပြီးတော့ဆေးဝါးတွေကြောင့်လည်းချွေးနဲ့ပြင်းနိုင်ပါတယ်။ခန္ဓာကိုယ်မှာချွေးပိုထွက်လေလေအနံ့ပြင်းလေလေပါကတ်တလီမှာတောက်သုံးရတဲ့ဆေးဝါးတွေကြောင့်ချွေးတအားထွက်တာမျိုးလည်းရှိပါတယ်ဒီလိုအခြေအနေမျိုးမှာလည်းခန္ဓာကိုယ်ကချွေးနဲ့ပြင်းနိုင်ပါတယ်နောက်ဆုံးတစ်ခုကတော့ဟော်မုန်းပြောင်းလဲခြင်းပါပဲအမျိုးသမီးတွေမှာသွေးဆုံးကန်နေပြီဆိုရင်တော့ဟော်မုန်းအပြောင်းလဲဖြစ်တတ်ပါတယ်ဒီလိုအခြေအနေမျိုးမှာဦးဆက်ပူလောင်ဖြစ်တာချွေးတအားထွက်တာမျိုးတွေခံစားရနိုင်ပါတယ်အဲ့လိုအခြေအနေမျိုးမှာဆိုရင်လည်းချွေးနဲ့ပြင်းနိုင်ပါတယ်ကဲဒါတော့ချွေးနဲ့ပြင်လာပြီဆိုရင်အခုအချက်လေးတွေကြောင့်ဖြစ်နိုင်တာမို့လို့တေချာလေးဂရုစိုက်စေချင်ပါရဲ့နော်အခုပြောပြပေးခဲ့တဲ့ကျမ်းမာရေးဘုဒ္ဓတလေးကတော့ချွေးနဲ့ပြင်လာရတဲ့အကြောင်းရင်းကဘာတွေဖြစ်မလဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးခဲ့တာပဲဖြစ်ပါရဲ့ရှင်အစီအစဉ်လေးကိုအစအဆုံးကြည့်ရှုပေးခဲ့တဲ့အတွက်ပရိသတ်များကိုကျေးဇူးထူးပဲတင်ပါတယ်ဝမ်းချန်တဲ့ပရိသတ်များလည်းတာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေ